ချန်ဟင်းနေတဲ့ပင်စီဘွားပင်ဒီဟိုပညာဌာနကွဲပေါ့နော်အာစာပြောဦးစီးဌာနနေပြီးတော့ရုံးချုပ်မှာတာဝန်ရှိအဲကြပါတယ်ကျမအဓိကတော့ဒါခင်ဗျားပြောတဲ့ကျမ GAP ပေါ့နော်စာပြောဆိုင်ရာအလေးကျင့်ကောင်းတွေကိုကျမတို့ရဲ့တောင်းသူတွေအဲနောက်ပြီးတော့ခါကြတော့ဟိုပေါ့စာတောင်းသူတွေဓာတ်တွေကိုကျမတို့အာဤပညာတွေပေးဖို့အတွက်ကိုအဓိကတောင်းဝန်ထမ်းဆောင်နေပါရှင်ကျမအခုကဒီကိုလာတဲ့ရွယ်ချက်ကကျတော့ကျမတို့ဒီမဲခေါင်မြဝန်းဒေသပေါ့နော်ကျမတို့6နိုင်ငံရှိပါတယ်အဲ့ဒီမှာ6နိုင်ငံထဲမှာကမ်ဘောဒီးယားလာအိုမြန်မာဗီယက်နမ်ပေါ့နော်အဓိကကျမတို့ဒါဟိုအာဆီယံဒေသအတွင်းမှာကဆင်းရဲအဆင်းရဲဆုံးနိုင်ငံလို့ခေါ်ရမှာပေါ့နော်အဲ့ဒါကိုဟိုတောင်သူတွေကိုဟိုပေါ့နော်ဒီဘေးရန်ရဲ့ကင်းရှင်းတဲ့အသီးနှံတွေထုတ်လုပ်ဖို့ပြည်ခါကြသူတို့ရဲ့ထုတ်ကုန်နေရဆိုအရေးသွေးပြေဝပြီးတော့မှနိုင်ငံတကာဆိုင်ရင်ဆိုင်ရုံနဲ့အညီထုတ်လုပ်နိုင်ပြီးတော့မှမြန်မာနိုင်ငံရဲ့ဒီတောင်သူတွေပေါ့အကျိုးစီးပွားတွေဖြစ်ဖို့ဆိုပြီးတော့မှဒီနည်းပညာတွေပေးဖို့အတွက်ကိုကျမတို့ဒီတရုတ်နိုင်ငံပေါ့နော်မဲခေါင်လန်ချန်အဲအထူးရန်ပုံငွေအဖွဲ့အစည်းထောက်ပံ့နေကျမတို့ဒါရောက်ပြီးတော့မှတောင်သူတွေပေးနိုင်တာပါအဲတော့ဒီအားနေပြီးတော့လေကျမတို့ဒီတောင်သူတွေအနေနဲ့ပေါ့နော်ကျမတို့အကုန်လုံးအလုံးစုံမဟုတ်တာမှပဲဒီတစိမ့်စီတာပေါ့ဒီနည်းပညာတွေရပြီးရခါကြတော့မှဒီတောင်ဒီချင်းပြင်းနေအနေနဲ့ပေါ့နော်ဒီသူ့ရဲ့ဟိုထုတ်ကုန်တွေကိုနိုင်ငံတကာဆိုင်ရာနေထုတ်လာနိုင်မယ်ဆိုလို့ရှိရင်ကျမတို့နိုင်ငံအတွက်လည်းတစ်ဖက်လမ်းနေပြီးမှနိုင်ငံခြားဝင်ငွေတွေရမယ်ပြီးတော့တောင်သူရဲ့ဘဝနေမှုဘဝလည်းမြင်မာလာပြီးမှချင်းပြင်းနေအစဉ်တန်းနဲ့တိုးတက်လာနိုင်မယ်လို့ကျမမျှော်လင့်ပါတယ်ရှင်ဟိုတောင်သူတွေရဆိုင်ပြုတ်ထုတ်လုပ်မှုများလာတဲ့အမြင်အားပေါ့နော်ဒီထုတ်ကုန်တွေကိုဒီပါဒီရေရှည်ပေါ့ရေရှည်ထုတ်လုပ်လာနိုင်အောင်ဆိုလို့ရှိရင်ကျမတို့ကာကွယ်ရေးနည်းလမ်းတွေရှိပါတယ်အဲ့ဒီမှာဓာတုဈေးနဲ့ကာကွယ်လို့ရတဲ့နည်းတွေရှိသလိုကျမတို့ကသဘာဝပေါ့နော် IPN လို့ခေါ်တဲ့ပတ်စုံသီးနှံကိုမကာကွယ်ရေးနည်းတွေနဲ့ဆက်ဆက်ပြီးတော့မှပူးပေါင်းလို့ဟိုပေါ့ကာကွယ်သွားမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ကျမတို့ကဒါဟိုအန်ရကင်းတဲ့အစားအစာတွေပေါ့နော်ထုတ်လုပ်လာနိုင်မယ်ပြီးရခါတော့ဓာတုဈေးကိုသုံးအောင်တော့ကျမတို့ကသူတို့မှဆိုလို့ရှိရင် pH လို့ခေါ်တဲ့ဟိုပေါ့နော်နောက်ဆုံးအစောဆုံးခုဆွေးရမယ့်ရက်ပေါ့နော်ဒီစေပြန်ပြီးလို့ရှိရင်တော့အစောဆုံးခုဆွေးရမယ့်ရက်ကိုကျမတို့ကလိုက်နာပြီးတော့မှဆောင်ရွက်မယ်ဆိုလို့ရှိရင်ဒါအန်လေကင်းတဲ့အသီးနှံတွေကိုကျမတို့ကထုတ်လုပ်ထားနိုင်မှာဖြစ်ပါတယ်အဲ့တော့ကျမတို့ဒီ GAP မှာလည်းကျမတို့ကဒီခုန IPN ဆီမှာပြောမှာပါနော်ဒါလေးကိုကျမတို့ကအဓိကထားပြီးတော့မှကျမတို့တော့ပါမယ်ဘာလို့လဲဆိုတော့ကျမတို့ဒီဓာတ်ဆေးတွေသုံးတာကိုကျမတို့ရှင်းချခြင်းနဲ့အဲ့ခါကျတော့ရှင်းချလိုက်ပြီးတော့ဘာမှမပြောင်းဆိုတဲ့အဆင်မပြေဘူးအဲ့တော့ကျမတို့ကတဘာဝအကြီးကဒီပို့အပိုးတွေကိုကျမတို့ repellent လုပ်တဲ့နည်းတွေအများကြီးရှိပါတယ်အဲ့ဒါကိုကျမတို့ပေါင်းစပ်ပြီးတော့မှသုံးဆွဲသွားအောင်ဖြစ်ပါတယ်ဟုတ်ကဲ့အခုကကြတော့ကျမတို့ကဒီ GAP နည်းကိုတောင်သူတွေရရင်လိုက်နာမယ်ပေါ့နော်အဓိကကျမတို့ရဲ့ထုတ်ကုန်တွေကအရေးသွေးမှန်တယ်ဘယ်ဘေးရန်တွေကင်းတယ်ဆိုလို့ရှင်ကျမတို့ကဒီနိုင်ငံတကာဈေးကွက်ကိုထုတ်ဖောက်ဖို့ကလွယ်ပါတယ်အခုဆိုရင်ကျမကကြရားပေါ့နော်ကြရားဆိုလို့ရှင်အရင်တော့ကဂျပန်ကနေပြီးတော့မှဒီနှမ်းကိုသူဝယ်ခြင်းတယ်ဒါပေမဲ့ဒါကို approve နည်းပညာတွေကလည်းမရှိတဲ့အကြောင်းမလို့သူကမဝယ်ရဲဘူးနောက်ပိုင်းကျမတို့ဒီကြရားကနေပြီးတော့မှနှစ်နှစ်စတိုက်လောက်လေကျမတို့ GB နည်းနဲ့သူတို့စိုက်ပျိုးနည်းတွေကိုကျမတို့သင်ပေးတယ်ပြီးရခါကျတော့ဒီဟိုပေါ့ဈေးကွက်တွေနဲ့ချိတ်ဆက်ပြီးရပေါ့နော်အဲ့မှာအခုဆိုလို့ရှင်ဒီနိုင်ငံကျမတို့ရဲ့ GB မြန်မာ GB လက်မှတ်တင်မဟုတ်ဘူးသူတို့က global GB ဆိုတော့မှရပြီးတော့မှအဲ့ဒီနှမ်းကိုကျမတို့နိုင်ငံခြားသင်ပို့တယ်နောက်မကွေးဆိုတဲ့ဒါနှမ်းနဲ့ပေါ့နော်နောက်တစ်ခုကကျတော့ဒီဟိုပါပေါ့နတ်နတ်တို့ဒါရှမ်းပြည်မှာဆိုလို့ရှိရင်နတ်နတ်ပါမယ်နောက်တရက်ပါမယ်အတရားမြမကြီးပြည်ကအတိမတ်ပြည်ရဲ့အကြောင်းမလို့ဒီ MFVP လို့ခေါ်တဲ့ကျမတို့ဒီခင်းနေတဲ့တတိပုံလမ်းပန်းမယ်အစင်းရနေပြီးတော့မှဒါတောင်သူတွေကိုသူတို့ကနေပြီးတော့မှဒီတောင်သူတွေထုတ်တဲ့ဟာတွေသူတို့အကုန်လုံးယူတယ်ယူပြီးလို့ရှိရင်သူတို့ဈေးကွက်တွေနဲ့ချိတ်ဆက်ပေးတယ်ပေါ့နော်အဲ့တော့ဒီချင်းပြည်နယ်ကလည်းဒါမျိုးတွေကိုစပြီးတော့မှလှုပ်ဆောင်လာဖို့ရေးကြည့်ပါလေအဲ့တော့သူတို့ကကို့မှာပြည့်နေပြီဆိုလို့ရှိရင်တခြားကနေပြီးတော့မှဒါဝင်လာမှာပေါ့နော်ကို့မှာဘာမှမရှိသေးပဲနဲ့ဒီဈေးကွက်ကအဲဆွတ်ဆောင်ဖို့ခက်ခဲတယ်အခုကကြတော့ဘာလို့ဆိုလို့ရှိရင်လေဒါဂျပန်တို့ပါတော့ကိုရီးယားတို့သူတို့ရဲ့ဈေးကွက်တွေအများကြီးရှိရပေါ့နော်အခုဒီမှာဖြစ်တယ်ဆိုရင်ဝါဝူကိုဖြစ်တယ်ဆိုရင်ဝါဝူရဲ့ဈေးကွက်ကိုကျမတို့ချက်ဆက်ဖို့ဝါဝူချင်းဈေးကွက်ကိုကျမတို့ကခိုင်ခိုင်မာမာနဲ့ဒီဟာချင်းမြင့်ရဲ့ brand ကဝါဝူဒီရဲ့သူ့ရဲ့ quality ကပါရှိရဲဆိုတဲ့ဟာကိုကျမတို့ကအခုလုပ်ဖို့လိုတယ်။ဟိုနိုင်ငံတကာကနေပြီးတော့မှဒါဆိုင်ရင်ဆိုင်ရုံနဲ့အညီထုတ်လုပ်ပြီးတော့မှကျမတို့ရောင်းချမယ်ဆိုလို့ရှိရင်ဒါကဈေးကွက်တစ်ခုပေါ့နော်။ဒီဟာအပြင်ကိုကျမတို့ကဒီချင်းမိနယ်ရဲ့အဲဝါးဥဈေးကွက်ကရသွားပြီးငြိမ်သွားပြီဆိုလို့ရှိရင်ကျမတို့ဘယ် brand ကိုသွားမလဲ။ဘယ် market ကိုသွားမလဲ။ဒီပေါ်မှာကိုကြည့်ပြီးတော့မှကျမတို့ကတင်ထန်ကိုရွေးချယ်ပြီးတော့မှစိုက်ပြီးရမှာပါ။ဒီတင့်တော်တဲ့ဒီချင်းမိနယ်နဲ့တင့်တော်တဲ့ပေါ့နော်။ဟိုစိုက်ပျိုးနည်းပညာတွေရဲ့နောက်တစ်ခုကကျတော့ဒီဒေသမှာဖြစ်နိုင်မဲ့တင်းထန်တွေကျမတို့ကရွေးချယ်ရမယ်ပြီးလို့ရှိရင်ကျမတို့ရဲ့ဒီဖြစ်နိုင်ပြီဆိုလို့ရှိရင်မှဈေးကွက်ကိုကျမတို့ကရှာရမယ်ကျမတို့နှစ်ခုရှိတာကျမတို့ဈေးကွက်ကိုအရင်ရှာပြီးတော့မှချင်းပြည်နယ်မှာဘာလုပ်ရင်ကောင်းလဲဆိုတာစဉ်းစားရမှာပေါ့နော်ဒါကြောင့်ကျမတို့ကရေရှည်အတွက်ကိုသွားမယ်ဆိုရင်ပေါ့နော်
Now to quarter, tomorrow she be there, the Togo Nibama, tomorrow was equal to Chase Seven. The Hariata, tomorrow, the Udra, they are gone and meow. A soup poet, tomorrow, Puebo do at it. You're a soup poet, Emma, where tomorrow, do yet the sign, ye chin like go down when a baby or ma, the down do they will see young clothes on me, be a car throw, do at a bamboo, who be my solution tomorrow, I'm a chin, I sound on machine corner. Tomorrow, yet the Yamaga Jaro, the child in a solution tomorrow, Taylor, I should be that. Allow me to tomorrow be any supporting beam solution or kidnapping.